မြောက်ကိုရီးယားကောင်ဆောင်ကင်ဂျုံအန်နဲ့အမေရိကန်သမ္မတဒေါ်နယ်ထရမ့်တို့တွေ့ဆုံချိန်မှာကိုရီးယားကျွန်းဆွေနျူကလ িয়ার လက်နက်ဖြတ်သိမ်းရေးနဲ့ပတ်သက်ပြီးဆွေးနွေးသွားဖို့ပြင်ဆင်ထားတယ်လို့မြောက်ကိုရီးယားကအမေရိကန်နိုင်ငံကိုပထမဆုံးအကြိမ်ပြောကြားလိုက်ပါတယ်။မကြသေးမီကအမေရိကန်နဲ့မြောက်ကိုရီးယားတောင်ဝင်ရှိသူတွေရဲ့လျှို့ဝှက်တွေ့ဆုံမှုတွေအတွက်မှာမြောက်ကိုရီးယားနိုင်ငံကမကြုံစဘူးထိပ်သီးဆွေးနွေးပွဲပြုလုပ်သွားဖို့ဆန္ဒရှိနေကြောင်းကိုတရားအတည်ပြုပြောဆိုခဲ့တာဖြစ်တယ်လို့အမည်မဖော်လိုတဲ့အမေရိကန်တောင်ဝင်ရှိသူတို့ကပြောကြားခဲ့တာဖြစ်ပါတယ်။ကနဦးစစ်မှားသားရှိသေးတဲ့အဲ့ဒီဆက်သွယ်ပြောဆိုမှုတွေမှာအမေရိကန်ရဲ့ကုလသမဂ္ဂမစ်ရှင်ကတဆင့်မြောက်ကိုရီးယားနဲ့ဆွေးနွေးမှုတွေပြုလုပ်နေပုံရတဲ့အမေရိကန်နိုင်ငံသားကြီးဝင်ကြီးဌာနတာဝန်ရှိသူတွေနဲ့နှစ်နိုင်ငံထောက်လှမ်းရေးအရာရှိတွေပါဝင်ခဲ့တယ်လို့လည်းသူကပြောပါရယ်အမေရိကန်အစိုးရတာဝန်ရှိသူဟာအမေရိကန်နဲ့မြောက်ကိုရီးယားတို့ဆက်သွယ်မှုတွေပြုလုပ်ခဲ့တဲ့အချိန်ကိုအတိအကျထုတ်ဖော်ပြောဆိုခြင်းမရှိခဲ့ပေမဲ့နှစ်ဦးနှစ်ဖက်လုံးကတရိုက်ဆက်သွယ်မှုတွေအများအပြားပြုလုပ်ခဲ့တယ်လို့ပြောပါရယ်လက်ရှိအချိန်အထိတော့အမေရိကန်နိုင်ငံဟာကင်ဂျုံအန်ရဲ့ရည်ရွယ်ချက်တွေဟာယုံကြည်စိတ်ချရမှုရှိမရှိဆက်စစ်နိုင်မှုမဟာမိတ်တောင်ကိုရီးယားနိုင်ငံကိုအဓိကအားထားနေရတာဖြစ်တယ်လို့သိရပါဗျ။တောင်ကိုရီးယားတန်တမန်တွေဟာပြီးခဲ့တဲ့လကဝါရှင်တန်ကိုသွားရောက်ခဲ့ပြီးကင်ဂျုံအန်ရဲ့ထိပ်သီးတွေ့ဆုံပွဲပြုလုပ်မဲ့ကမ်းလှမ်းချက်ကိုစကားလက်ဆောင်ပါခဲ့တယ်လို့သိရပါဗျ။ပြီးခဲ့တဲ့နှစ်အတွင်းကကင်ဂျုံအန်နဲ့အပြန်အလှန်စကားလုံးစစ်ပွဲဆင်နွှဲခဲ့တဲ့အမေရိကန်သမ္မတဒေါ်နယ်ထရမ့်ကလည်းမြောက်ကိုရီးယားရဲ့နျူကလ িয়ার လက်နက်အစီအစဉ်နဲ့ပတ်သက်ပြီးကင်ဂျုံအန်နဲ့တွေ့ဆုံဆွေးနွေးဖို့မဆိုင်မတွက်သဘောတူညီခဲ့တဲ့အတွက်ကမ္ဘာနိုင်ငံတွေကိုအံ့အားသင့်စေခဲ့တာလည်းဖြစ်ပါတယ်။ဒါပေမဲ့လည်းမြောက်ကိုရီးယားနိုင်ငံကတော့အမေရိကန်တာဝန်ရှိသူတွေကမေလမှာပြုလုပ်သွားဖို့စီစဉ်ထားတယ်လို့ပြောကြားထားတဲ့ထိပ်သီးဆွေးနွေးပွဲနဲ့ပတ်သက်ပြီးလူသိရှင်ကြားပြောဆိုမှုတွေမရှိသေးဘူးလို့သိရပါတယ်။ဒါအပြင်လက်ရှိတာဝန်ထမ်းဆောင်နေတဲ့အမေရိကန်သမ္မတတဦးနဲ့မြောက်ကိုရီးယားကောင်ဆောင်တဦးတို့ရဲ့ပထမဆုံးတွေ့ဆုံမှုဖြစ်လာမဲ့အဲ့ဒီဆွေးနွေးပွဲပြုလုပ်သွားမဲ့နေရာကိုလည်းမသတ်မရသေးဘူးလို့သိရပါတယ်။တောင်ကိုရီးယားရဲ့သမ္မတအင်ပြာတော်ကလည်းမြောက်ကိုရီးယားနဲ့အမေရိကန်နိုင်ငံတို့ရဲ့ဆက်ဆံရေးကိုကြိုးစားခဲ့ပြီးအပြူသဘောဆောင်တဲ့တိုးတက်မှုဖြစ်တယ်လို့ပြောကြားခဲ့ပါတယ်။အမေရိကန်အနေနဲ့တောင်ကိုရီးယားနိုင်ငံတွေက၎င်းတို့ရဲ့တပ်ဖွဲ့ဝင်တွေကိုရှုတ်သိမ်းပြီးတောင်ကိုရီးယားနဲ့ဂျပန်နိုင်ငံတွေကိုနျူကလ িয়ার ထိရိုက်မိုးပြီးအကာအကွယ်ပေးမှုကိုရှုတ်သိမ်းပါကနျူကလ িয়ার လက်နက်အစီအစဉ်ကိုဆွလွတ်ဖို့စဉ်းစားသွားပွဲရှိကြောင်းမြောက်ကိုရီးယားနိုင်ငံကထုတ်ဖော်ပြောဆိုခဲ့မှုတယ်လို့သိရပါဗျ။